တငင်ကြလုံးမိလာပါကျွန်တော်ဒီနေ့မှာဆိုရင်ဥဒုံခေါက်ဆွဲချော်မှာဖြစ်ပါတယ်ဥဒုံဆိုခေါက်ဆွဲဆိုတာဂျပန်ခေါက်ဆွဲတစ်မျိုးလည်းဖြစ်ပါတယ်သူကအလုံးခတ်တုတ်တုတ်နဲ့စားလို့လည်းကောင်းပါတယ်နောက်တစ်ခုကကျွန်တော်ဒီခေါက်ဆွဲချော်ကိုဂျပန်ပုံစံမကျော်ဘဲနဲ့ကျွန်တော်အိမ်မှာခေါက်ဆွဲချော်နေကြပုံစံအတိုင်းလေးကျော်စားမှာဖြစ်ပါတယ်ဂျပန်ဥဒုံခေါက်ဆွဲတွေကိုကျွန်တော်တို့စူပါမာကတ်တွေမှာဒီမျိုး frozen အနေနဲ့အလွယ်တကူဝယ်လို့ရပါတယ်ခင်ဗျာခေါက်ဆွဲချော်ဖို့အတွက်ကျွန်တော်ကြက်ရည်မုန်သားတွေကိုအခုလိုမျိုးအမြောင်းလေးဖြစ်တာလီထားပါတယ်ပြီးသွားရင်ကျွန်တော်ကဘာသုံးလဲဆိုတော့ချက်တွန်ဖြူအနေငယ်ကိုနုံနုံဆင်ထားမယ်ချက်တွန်မိတ်တွေကိုအစိမ့်နဲ့အဖြူကိုသက်သက်ခွဲထားမယ်ပြီးသွားရင်ဂျင်းလေးနဲ့ရည်လိုအပ်ပါတယ်အရွက်အနေနဲ့ကျွန်တော်ကပန်းကော်ပြီးအစိမ့်နဲ့မုန်လာဦးညီအနေငယ်ကိုသုံးမှာဖြစ်ပါတယ်ပထမဆုံးရည်ကိုပပတ်ဆူအောင်တည်ထားမယ်တည်ထားပြီးတာနဲ့ခုနကရေခဲနေတဲ့ဒီခေါက်ဆွဲတွေကိုထည့်ပြီးတော့ပြုတ်ပေးရမှာဖြစ်ပါတယ်ခေါက်ဆွဲတွေကကျက်ပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့အကြိုက်ပြုတ်စရာမလိုပါဘူးခေါက်ဆွဲတွေအနေငယ်ပျော့သွားပြီးတော့ကိုလိုချင်တဲ့အနေအထားရပြီဆိုရင်ဆယ်လိုက်လို့ရပါပြီ10မိနစ်2မိနစ်လောက်ပဲပြုတ်ပေးရမှာဖြစ်ပါတယ်ပြီးတော့ရင်ဒေဦးထဲမှာကျွန်တော်တို့ဟင်းချက်တဲ့စီကိုစပွဲတင်ဆုံးနှစ်ဆုံးစာလောက်ထည့်မယ်ချင်းနဲ့ချက်တုံမိတ်ရဲ့အပေါ်ကအဖြူပိုင်းကိုပဲကျွန်တော်အရင်ဆုံးစီတက်မှာဖြစ်ပါတယ်ကျွတ်မိတ်ကိုစီတက်တာလဲမှုေပါတယ်တရုတ်ဟင်းတွေတော်တော်များများမှာကျွတ်မိတ်ကိုစီတက်လေးရှိပါတယ်ကျွတ်မိတ်တွေကတော်တော်လေးမှုေလာပြီဆိုရင်နုံနုံလေးစင်ထားတဲ့ကျွတ်ဖြူကိုထည့်ပါမယ်ကျွန်တော်ကကျသားကိုတုံးမှာဖြစ်တဲ့အတွက်ကျွတ်ဖြူစီတက်တဲ့အခါမှာဆိုရင်အနံ့လေးအနှဲငယ်ထွက်လာတဲ့ကျသားတွေကိုထည့်ပြီးတော့ကျော်ပေးရမှာဖြစ်ပါတယ်အကယ်၍ကြက်သားနေရာမှာပစုံထည့်လိုက်မယ်ဆိုရင်တော့ကျွတ်တုံဖြူကိုမှုေးတဲ့အထိစီတက်ပေးရမှာဖြစ်ပါတယ်ခင်ဗျာကြက်သားတွေကိုအားလုံးအယောင်ပြောင်းတဲ့အထိကျော်ပေးရမှာဖြစ်ပါတယ်ကြက်သားတွေအယောင်ပြောင်းလာပြီဆိုရင်ဘဲငံပြားရဲ့အကြီးကိုစပွဲတင်စုံတစ်စုံလောက်ထည့်မယ်ထည့်ပြီးတော့ရင်မီးအေးလေးနဲ့ပဲဒီကြက်သားတွေကျက်တဲ့အထိကိုကျွန်တော်တို့ကျော်ပေးရမှာဖြစ်ပါတယ်ကျက်သားတွေကမိမိစိတ်ကြိုက်အနေထားမှာရပြီဆိုရင်လှီးထားတဲ့အသီးရွက်တွေကိုထည့်မှာဖြစ်ပါတယ်အသီးရွက်တွေကိုကျွန်တော်ကတော့အကြိုက်မကျော်ပါဘူးမီးနဲ့ပဲခဏလေးကျော်လိုက်ရင်ဆိုရင်ရပြီဖြစ်ပါတယ်ခင်ဗျာအသီးရွက်တွေကိုကျွန်တော်ကဘေးမှာဖယ်ထားတယ်အလယ်မှာခုနကဥထုံခေါက်ဆွဲကိုထည့်တယ်ထည့်ပြီးသွားရင်တကြားကိုစပွဲတင်စုံတစ်စုံပဲငံပြားရဲ့အကြီးကိုစပွဲတင်စုံတစ်စုံခယူးစီကိုလည်းစပွဲတင်စုံတစ်စုံထည့်မှာဖြစ်ပါတယ်နောက်ပြီးတော့နှမ်းစီမွေးကိုလည်းစပွဲတင်စုံတစ်စုံထည့်မှာဖြစ်ပါတယ်အားလုံးကိုအချိုးကျကျွန်တော်ကထည့်သွားပါတယ်ပြီးသွားရင်ခဏလေးမွေးမယ်မွေးပြီးသွားရင်အယောင်အတွက်ကျွန်တော်ကပင်ခင်ဗျာရဲ့အပြစ်ကိုစပွဲနေစုံတပွဲလောက်ထည့်မှာဖြစ်ပါတယ်အရသာတော့ဒါအကုန်ပဲဖြစ်ပါတယ်ခင်ဗျာဒါပေမဲ့မိမိစိတ်ကြအရသာကိုလို့တို့ပို့လျှော်လေးထပ်ပြီးတော့လှုပ်လို့ရပါတယ်ဒီနေရာမှာအချုံမုံမထည့်ပဲနဲ့တခြားအချုံပဲကျွန်တော်ယူတာဖြစ်ပါတယ်တကြခါစပွဲတင်စုံတစုံထည့်ထားတာများတယ်လို့ထင်ရောထင်ပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ငံများတွေပါတဲ့အတွက်အချို့ငံက balance ဖြစ်သွားပါတယ်အကယ်၍ကိုကခေါက်ဆွဲကြော်ကိုချိုတာမကြိုက်ဘူးဆိုရင်တခြား short ထည့်ပြီးတော့အချို့မုတ်ကိုအစားထိုးလို့လည်းရပါတယ်ခင်ဗျာအကယ်၍ကိုမှာတရုတ်နံနံပဲရှိတယ်ဆိုရင်လည်းထည့်လို့ရပါတယ်အားလုံးကိုတမအောင်ဖွင့်ပြီးသွားရင်ကျွန်တော်တို့အရသာရှိတဲ့ဥဒုံခေါက်ဆွဲကြော်ကိုရရှိပြီဖြစ်ပါတယ်ဥဒုံခေါက်ဆွဲချော်ဟာပုံမှန်ခေါက်ဆွဲနဲ့မတူလာကသူ့ရဲ့ခေါက်ဆွဲအလုံးဟာတုတ်တယ်နောက်ပြီးတော့အရန်ကိုဤတဲ့အတွက်စားတာပို့ပြီးတော့ကောင်းပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့ငင်းချားလုံးကိုကျေးဇူးထူပဲတင်ရှိပါတယ်ဗီဒီယိုလေးကိုနှစ်သိမ့်လဲ like and share လေးလုပ်ပြီးတော့အားပေးတော့ပါအောင်ခင်ဗျာငင်းချားလုံးကျမ်းမာပျော်ရွှင်ကြပါစေ bye bye